அப்படிங்க எப்படி ஞாபகம் မမယူ22လယ်ရွေးစင်ဘောလုံးအသင်းနဲ့ AR United အသင်းတို့ဟာတောင်ကိုရီးယားဘောလုံးကလပ်ပိုဟန်စတီလာနဲ့ကံမဲ့ခြေစမ်းပွဲအတွက်အကြိုသတင်းစာရှင်းလင်းပွဲကိုမေလ28ရက်နေ့မှာပြုလုပ်ခဲ့ပါတယ်။ဒီခြေစမ်းပွဲတွေကိုမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်နဲ့ POSCO မြန်မာတို့ပူးပေါင်းကျင်းပမှာဖြစ်ပါတယ်။တောင်ကိုရီးယားဘောလုံးကလပ်ပိုဟန်စတီလာအသင်းအနေနဲ့မြန်မာနိုင်ငံမှာခြေစမ်းပွဲလာရောက်ကစားတာဟာဒုတိယအကြိမ်မြောက်ဖြစ်ပြီး AR United နီးပြဦးမျိုးလိုင်ဝင်းတို့လက်ထက်1994ခုနှစ်မှာပထမဆုံးအကြိမ်လာရောက်ကစားခဲ့တာပါ။အဲ့ဒီပွဲစဉ်တုန်းကပိုဟန်စတီလာအသင်းက၄ဂိုးတကူနဲ့အနိုင်ရခဲ့ပြီးမြန်မာကိုယ်သမားအောင်ကျော်ကျော်ကအကောင်းဆုံးကစားသမားဆုရရှိခဲ့ပါတယ်။အခုလက်ရှိကိုလိုဒီ MRL ဆိုကိုလိုဒီ Champion ဖြစ်တဲ့အသင်းနဲ့ AFC ကံွေးရတယ်။ကံွေးရတဲ့အချိန်မှာပဲဒီ ASEAN ဆိုတဲ့အခြေတော်အရာ level အဆင့်အဆင့်တော့ဒီချော်ဖြတ်မှုကတော်တော်လေးခက်ခဲနေတဲ့အချိန်မှာဒီလိုအရှာအဆင့်ရှိတဲ့အသင်းကောင်းတဲ့အသင်းနဲ့ကစားမှာဆိုအများကြီးလည်းရတော့ငါမြင်လို့ပြရအောင်ဘောလုံးပွဲတစ်ပွဲရတော့နိုင်ရှုံးတော့ရှိတယ်အကောင်းဆုံးကစားမှုသူတို့လည်းအယူမဖြစ်အောင်ငါနိုင်အချင်းနဲ့စိတ်တော့အပြေးဝနဲ့ကစားမယ်သူတို့ဘယ်လိုလုပ်ပြန်နိုင်လဲအဲသူတို့ပလေးယာတွေဘယ်လောက်အားဆိုင်နိုင်လဲသူတို့ဘယ်လောက်လောအောင်ဘလောက်ပြီးနိုင်တယ်ဆိုတာပဲဟိုကဒီပွဲကိုကြည့်ချင်ခြေစမ်းပွဲတွေကိုသူဝနာဘောလုံးကွင်းမှာပြုလုပ်သွားမှာဖြစ်ပါတယ်ပထမပွဲစဉ်အဖြစ်မေလ28ရက်နေ့ကျရင်ပိုဟန်စတီလာနဲ့ AR United တို့ကစားမှာဖြစ်ပြီးမေလ30ရက်နေ့ကျရင်တော့ပိုဟန်စတီလာနဲ့မြန်မာလယ်ရွေးစင် U22 အသင်းတို့ရှင်ပြိုင်ကစားကြမှာပါကွင်းဝင်ကြီးအနေနဲ့အခမဲ့ကြီးစုနိုင်မှာဖြစ်ပြီးလာရောက်အားပေးတဲ့ပရိသတ်တွေကိုကစားမဲ့ဖောက်ပေးမဲ့စီစဉ်တွေလည်းရှိနေပါတယ်။ Otra antimi lumiyogi taweso poli general simida. Kyongyeso sensitive condition to sangdebang e dan daeung i jal dae de. 1994ခုနှစ်ဆိုတာတော်တော်လေးကိုကြာတော့ပါပြီ။အကစားဆိုတာအမြဲတိုးတက်နေရမယ်။ကျွန်တော်တို့နိုင်ခဲ့တုန်းကရေတွေးတအားကောင်းနေလို့နိုင်တာမဟုတ်ပါဘူးကစားသမားတယောက်ချင်းစီပေါ်မူတည်ပါတယ်အတိတ်ကာလကတည်းကမြန်မာနိုင်ငံရဲ့ဘောလုံးအောင်မြင်မှုကိုကြီးနေတဲ့အတွက်ကြောင့်အဲ့ဒါကိုအမှတ်ရပြီးရှိနေတဲ့ရေတွေးတွေနဲ့အကောင်းဆုံးကစားမယ်ကျွန်တော်တို့အတင်းရဲ့အာရှဘောလုံးတွေမှာခေါ်ယူမှုကိုလည်းဒီပွဲစဉ်တွေမှာကြီးထူထွားပါမယ်မြန်မာ젊은 선수들에게 관심을 가지고개인 능력, 또는 팀의 능력 이런 것들을 좀 유심히 주의 깊게 볼 생각입니다.